ဆွေရင်ဝင်ကြီးချုပ်အာခရစ်ဒါဆင်ကစစ်တပ်အကွယ်ကြီးနဲ့ပြစ်မှုကျူးလွန်တဲ့လူဆိုးကိုင်းတွေကိုဖြိုခွင်းမယ်လို့စက်တမ28ရက်မှာပြောပါရယ်ရဲကလူဆိုးကိုင်းတွေကိုတိုက်ဖြတ်ရမှာစစ်တပ်ကမြေတို့မြေပေါ်အကွက်ကြီးပေးနိုင်တယ်လဲဆိုတဲ့ကိစ္စကိုသိရှိဖို့ဝင်ကြီးချုပ်ခရစ်ဒါဆင်ဟာစက်တမ29ရက်မှာရဲချုပ်စစ်သေးနာပတိတို့နဲ့တွေ့ဆုံမယ်လို့ပြောကြပါရယ်ဆွေရင်နိုင်ငံမှာအကြမ်းဖက်မှုတွေမြင့်တက်လာတာကြောင့်အပြစ်မဲ့သူတွေနဲ့ကလေးတွေသေဆုံးမှုတိုးလာပါရယ်အခုလအတွင်းမှာလူဆက်တအူပြစ်သက်ခံရပြီးပြည်သူတွေနဲ့နိုင်ငံရေးသမားတွေအကြားအမျက်ဒေါသပေါ်ပေါက်စေခဲ့တဲ့လူဆိုးခိုင်းရန်ကားမှုတွေကိုတားဆီးရမှာအထောက်ကူဖြစ်စေရေးအတွက်စစ်တပ်ကိုဖြန့်ကျက်ဖို့စက်တမ28ရက်မှာဆွေရင်အကြီးဆုံးအတိုက်ခံပါတီကအစိုးရကိုတောင်းဆိုခဲ့ပါတယ်စက်တမ29ရက်ကစတော့ဟ ோம் မြို့မှာတိကျဖြစ်ပွားတဲ့ပြစ်ခတ်မှုတွေအတွင်းလူ9ဦးသေဆုံးခဲ့ပါတယ်စက်တမ28ရက်ကနနက်လင်းအားကြီးချိန်မှာအပ်ဆလာမှာရှိတဲ့အိမ်တိုင်ဘုံဖောက်ခွဲခံရတဲ့အတွက်အပြစ်မရှိတဲ့လမ်းသွားလမ်းလာလို့ယူဆရတဲ့အသက်20အရွယ်အမျိုးသမီးတေဆုံးခဲ့ပါတယ်။ဒါဟာဆွီဒင်မဟုတ်ပါဘူး။ဒါဟာဆွီဒင်ကခွင့်ပြုရမယ့်အရာလည်းမဟုတ်ပါဘူးလို့ Social Democrat Party ခေါင်းဆောင်မက်ဒါလီနာအန်ဒါဆန်ကစက်တဘာ28ရက်သတင်းစာရှင်းလင်းပွဲမှာပြောပါရယ်။ရာဇဝတ်မှုကိုကင်တွယ်ဖြေရှင်းနိုင်စွမ်းမရှိတဲ့၎င်းရဲ့အစိုးရအဖွဲ့ကိုမဲဆန္ဒရှင်ပြည်သူတွေကသဘောမကျတာကြောင့်လဲလွန်ခဲ့တဲ့နှစ်ရွေးကောက်ပွဲမှာရှုံးနိမ့်ခဲ့ရတဲ့အန်ဒါဆန်ကလူဆိုးကိုင်းတွေကိုနှိမ်နင်းရမှာရဲတပ်ဖွဲ့ကိုစစ်တပ်ကအကွက်ညီပေးနိုင်မဲ့ဥပဒေကိုပြောင်းလဲဖို့ဝင်ကြီးချုပ်ကိုတောင်းဆိုခဲ့ပါရယ်။ရဲတွေလုံနေတဲ့ကင်းလှဲ့တာကိုစစ်တပ်ကလုံပေးနိုင်ပါတယ်။ဒါပြင်စစ်တပ်ဟာအကွက်ကြီးပေးနိုင်တဲ့လုံထုံးလုံနည်းဆိုင်ရာတက်သည့်ပညာရှိပါတယ်လို့အန်ဒါဆန်ကပြောပါရယ်။ဆွေရင်ပြည်သူ3000ခန့်ဟာခိုင်းဖွဲ့ကျူးလွန်မှုတွေမှာတိုက်ရိုက်ပံဝင်ပတ်သက်တာဒါမှမဟုတ်လူဆိုးကိုင်းတွေနဲ့ဆက်ဆံမှုတွေရှိတာတွေရှိနေတယ်လို့ရဲတပ်ဖွဲ့ကခန့်မှန်းထားပါရယ်။အကြမ်းဖက်မှုဟာမျိုးပြဒေသကြီးတွေကနေအရင်ကအကြမ်းဖက်ရာဇဝတ်မှုဖြစ်ခဲ့တဲ့မြို့ငယ်တွေအထိပြန့်လာပါတယ်။အခုသတင်းပတ်အစောပိုင်းမှာဆန်ဗီကန်ဘားတစ်ခုမှာတနက်သမားကပြစ်ခတ်တာကြောင့်လူ2ဦးသေဆုံးခဲ့ပြီး2ဦးဒဏ်ရာရပါတယ်။အခုလမှာလူ11ဦးပြစ်သက်ခံရတာကြောင့်အခုစက်တမဟာ2019ခုနှစ်ဒသမနောက်ပိုင်းအဆိုးဆုံးလဖြစ်လာပါတယ်။ဆွေရီမှာတရားမဲ့ပဋိပက္ခတွေဟာနိုင်ငံရဲ့ဘေးကင်းလုံခြုံမှုကိုပြင်းပြင်းထန်ထန်ချိန်ချောက်နေပါတယ်လို့အမျိုးသားရဲတပ်ဖွဲ့ရဲမင်းကြီးအန်ဒါတွန်ဘက်ကထုတ်ပြန်ကြမှာဖော်ပြထားပါတယ်။အပြစ်မဲ့သူတွေတက်ဖြတ်ခံနေရပြီးထိခိုက်ဒဏ်ရာရနေကြပါတယ်။ကျွန်တော်တို့ကတော့ရဲလုံးပိုင်ခွင့်ဘောင်ထဲကနေအားလုံးကိုဆောင်ရွက်နေပါတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။